ဒီနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းအရာကတော့ကဘာကျော်စာရေးဆရာမတဦးဖြစ်တဲ့ J.K. Rowling ရဲ့စိတ်ဝင်စားစရာကောင်းပြီးအံ့ဩစရာကောင်းတဲ့ဘဝခရီးလမ်းကြောင်းအကြောင်းပဲဖြစ်ပါတယ်။သူမဟာဆင်းရဲနွမ်းပါးတဲ့အခြေအနေကနေကမ္ဘာအချမ်းသာဆုံးစာရေးဆရာမတဦးအဖြစ်ဘလို့ရောက်ရှိလာခဲ့တယ်လဲဆိုတာကိုတင်ပြသွားမှာဖြစ်ပါတယ်။ J.K. Rowling ဆိုတာ Harry Potter စာအုပ်စီးရီးကိုရေးသားခဲ့တဲ့စာရေးဆရာမလို့ပြောလိုက်ရင်ကမ္ဘာပေါ်မှာမသိတဲ့သူမရှိသလောက်ပါပဲ။သူမရဲ့စာအုပ်တွေဟာဘာသာစကားပေါင်းများစွာနဲ့ပြန်ဆိုပြီးကမ္ဘာအနှံ့အပြားမှာတန်းပေါင်းများစွာရောင်းချခဲ့ရပါတယ်။ဒါပေမဲ့ဒီလိုအောင်မြင်မှုတွေရဲ့နောက်ွယ်မှာသူမဟာခက်ခဲကြမ်းတမ်းတဲ့ဘဝကိုဖြတ်သန်းခဲ့ရတယ်ဆိုတာလူသိနည်းပါပါတယ်။ J.K. Rowling ဟာ1965ခုနှစ်မှာ United Kingdom မှာမွေးဖွားခဲ့ပါတယ်။သူမဟာငယ်စဉ်ကတည်းကစာဖတ်ခြင်းနဲ့စာရေးခြင်းကိုဝါသနာပါခဲ့ပြီးသူမရဲ့စိတ်ကူးယဉ်အိမ်မက်တွေကိုစာရွက်ပေါ်မှာပုံဖော်လေးရှိပါတယ်။ဒါပေမဲ့သူမရဲ့ဘဝဟာပန်းခင်းလန်းလိုတော့မဟုတ်ခဲ့ပါဘူး။သူမဟာအိမ်တော်ရေးမตายရမှုတွေနဲ့ရင်ဆိုင်ခဲ့ရပြီးကွာရှင်းပြက်ဆဲခဲ့ရပါတယ်။ကလေးတဦးကိုတဦးရဲ့ပြုစုပြောထောင်ရင်သူမဟာအလုတ်လက်မဲ့ဖြစ်ခဲ့ပြီးအစိုးရရဲ့ထောက်ပံ့ငွေနဲ့ရပ်တည်ခဲ့ရတဲ့အချိန်တွေလည်းရှိခဲ့ပါတယ်။သူမကိုယ်တိုင်ကလည်းသူမရဲ့အဲ့ဒီအချိန်တွေကိုအိုးမဲ့အိမ်မဲနဲ့မချပါဘူးလို့ပြန်ပြောင်းပြောပြခဲ့ပါတယ်။ဒီလိုခက်ခဲပင်ပန်းတဲ့ဘဝအခြေအနေတွေကြားထဲကပဲသူမရဲ့စိတ်ကူးထဲမှာ Harry Potter ရဲ့ကဘာကြီးစတင်ရှင်သန်လာခဲ့ပါတယ်။1990ခုနှစ်မှာမန်ချက်စတာကနေလန်ဒန်ကိုရထားနဲ့ခရီးသွားနေတော့မှသူမရဲ့စိတ်ထဲကိုမော်ဝင်သက်ရှိထင်ရှားရှိတဲ့ကလေးငယ်တဦးရဲ့ပုံရိပ်ရုပ်တရက်ပေါ်လာခဲ့ပါတယ်။အဲ့ဒီကလေးငယ်ဟာ Harry Potter ဖြစ်ပြီးသူမရဲ့နာမည်ကျော်ကြားမှုကိုယူဆောင်လာပေးမဲ့ဇာတ်ကောင်လည်းဖြစ်ပါတယ်။နောက်ပိုင်းနှစ်တွေမှာ J.K. Rowling ဟာသူမရဲ့အိမ်မက်ကိုအကောင်အထည်ဖော်ဖို့ကြိုးစားခဲ့ပါတယ်။သူမဟာကလေးငယ်လေးကိုပြုစုရင်းကော်ဖီဆိုင်တွေမှာစာအုပ်ကိုရေးသားခဲ့ပါတယ်။သူမဟာအကြိမ်ကြိမ်ညှင်းပယ်ခံခဲ့ရပေမဲ့သူမရဲ့စိတ်ကူးယဉ်ကဘာနဲ့ဇလန်းအပေါ်မှာယုံကြည်ချက်အပြည့်ရှိခဲ့ပါတယ်။နောက်ဆုံးမှာတော့ Bloomsbury ဆိုတဲ့စာအုပ်ထုတ်ဝေရေးတိုက်ကသူမရဲ့ Harry Potter နဲ့မော်ကြောက်တုံးစာအုပ်ကို1998ခုနှစ်မှာထုတ်ဝေခဲ့ပါတယ်။ပထမတော့ဒီစာအုပ်ဟာချက်ချင်းဆိုသလိုလူကြိုက်မများခဲ့ပါဘူး။ဒါပေမဲ့စာဖတ်သူတွေကြားမှာတဆင့်စကားတဆင့်ကြားနဲ့နာမည်ကြီးလာခဲ့ပြီးမကြာခင်မှာပဲကလေးရောလူကြီးပါမကျန်နှစ်သက်တဲ့စာအုပ်တစ်အုပ်ဖြစ်လာခဲ့ပါတယ်။ J.K. Rowling ဟာသူမရဲ့စာအုပ်တွေနဲ့ကမ္ဘာတဝန်းမှာရှိတဲ့စာဖတ်သူတန်းပေါင်းများစွာရဲ့နှလုံးသားကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ Harry Potter စာအုပ်စီးရီးဟာကမ္ဘာစာပေလောကမှာမှတ်တိုင်တစ်ခုစိုက်ထူနိုင်ခဲ့ပါတယ်။ဒီစာအုပ်တွေဟာရုပ်ရှင်ဖြစ်လဲရိုက်ကူးခံခဲ့ရပြီးပိုမိုအောင်မြင်ခဲ့ပါတယ်။ကစားစရာတွေဗီဒီယိုဂိမ်းတွေနဲ့တခြားသောကုန်ပစ္စည်းတွေလည်းထွက်ပေါ်လာခဲ့ပြီး J.K. Rowling ကိုဘီလီယံနာစာရေးဆရာမတဦးဖြစ်လာစေခဲ့ပါတယ်။အိုးမဲ့အိမ်မဲ့နီးပါးဖြစ်ခဲ့တဲ့ဘဝကနေကမ္ဘာအချမ်းသာဆုံးစာရေးဆရာမတဦးဖြစ်လာတဲ့သူမရဲ့ဇာတ်လမ်းဟာတကယ်ပဲအံ့ဩစရာကောင်းပါတယ်။ J.K. Rowling ရဲ့ဘဝခရီးဟာကျွန်တော်တို့အတွက်သင်ခန်းစာများစွာကိုပေးပါတယ်။ခက်ခဲတဲ့အခြေအနေတွေနဲ့ကြုံတွေ့ရချိန်မှာလည်းမိမိရဲ့အိမ်မက်ကိုဘယ်တော့မှလက်မလျှော့သင့်ဘူးဆိုတာကိုသူမရဲ့ဇာတ်လမ်းကသက်သေပြနေပါတယ်။စိတ်ကူးစိတ်တမ်းတွေရဲ့တန်မိုးဆွဲမြဲတဲ့ဇွဲလုံးသားရဲ့အရေးပါမှုနဲ့လူသားချင်းစာနာထောက်ထားမှုရဲ့မြင့်မြတ်ခြင်းတွေကိုသူမရဲ့ဘဝကနေလေ့လာသင်ယူနိုင်ပါတယ်။ဒီနေ့ J.K. Rowling ဟာကမ္ဘာပေါ်မှာအလွှမ်းမိုးနိုင်ဆုံးနဲ့အရေးပါဆုံးပုဂ္ဂိုလ်တဦးဖြစ်လာခဲ့ပါတယ်။သူမရဲ့စာအုပ်တွေဟာကလေးတွေရဲ့စိတ်ကူးညံကိုလှုံ့ဆော်ပေးခဲ့တယ်လို့လူကြီးတွေကိုလည်းငယ်ဘဝရဲ့အိမ်မက်တွေစီပြန်လည်ခေါ်ဆောင်သွားနိုင်ခဲ့ပါတယ်။သူမရဲ့အောင်မြင်မှုဟာစာပေလောကအတွက်သာမကလူသားအလုံးအတွက်ပါဂုဏ်ယူစရာကောင်းတဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အားလုံး J.K. Rowling ရဲ့ဘဝကနေအားကျအတူယူပြီးကိုယ့်ရဲ့အိမ်မက်တွေကိုအားမလျှော့ပဲဆက်လက်အကောင်အထည်ဖော်ကြဖို့တိုက်တွန်းလိုပါတယ်။အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။